မြန်မာနိုင်ငံမှာသတင်းမီဒီယာလူလတ်ခွင့်ပေါ်မှာကန့်သက်ချုပ်ချယ်ထားတာတွေကိုကန့်ကွက်တဲ့ဆန္ဒထုတ်ဖော်ပွဲမနေ့ကရန်ကုန်မြို့မှာကျင်းပပါတယ်။ဒီကြားပြည်နယ်လွယ်ကော်မြို့ကအမျိုးသမီးသတင်းတောက်တူဖြစ်တဲ့မတ်ခိုင်ခေါ်ခိုင်ချွေးကိုသတင်းရယူမှုအင်ကျော်နေမှုအပါအဝင်ပုံမှန်သူကူနယ်လွယ်ကော်မြို့နယ်ဒူးမြို့နယ်တရားသူကြီးကဒဇမလ18ရက်နေ့ကထောင်ထဲချမှတ်ခဲ့တာကြောင့်အခုလိုမျိုးသတင်းမီဒီယာဖွဲ့စည်းသတင်းကလူပုဂ္ဂိုလ်တွေဆန္ဒပြကြတာဖြစ်ပါတယ်။သတင်းမီဒီယာဖွဲ့စည်းသတင်းကသတင်းတောက်တွေလွှတ်တော်မတ်တွေနိုင်ငံရေးပါတီကကိုယ်စားလှယ်တွေ88မျိုးဆက်ပွင့်လင်းလူဖွဲ့စည်းကခေါင်းဆောင်တွေအပြင်တခြားလူမှုဖွဲ့စည်းကပုဂ္ဂိုလ်တွေစစ်ဝင်စားသူတွေ150ကျော်ပါဝင်ဆန္ဒပြခဲ့ပြီးတော့သတင်းမီဒီယာပေါ်မှာဖိနှိပ်မှုအဆုံးတတ်ဖို့အတွက်တောင်းဆိုခဲ့ကြပါတယ်။လွတ်လပ်ခွင့်လွတ်လပ်စွာသတင်းရယူခွင့်ဟာဒီမိုကရေစီရဲ့အသက်ဖြစ်တယ်ဆိုပြီးတော့သတင်းလွတ်လပ်ခွင့်ပေါ်မှာချင်းချောက်မှုတွေအဆုံးတတ်ရင်းနဲ့မှန်ကန်တဲ့တရားစီရင်ရေးပေါ်ထွန်းဖို့အတွက်မြို့နယ်9မြို့နယ်ကိုဖြတ်ပြီးတော့ချီတက်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ဒီလိုမျိုးလာတူဆန္ဒပြပွဲမျိုးတွေမန္တလေးမြို့မှာလည်းကျင်းပဖို့မီဒီယာဖွဲ့စည်းတွေကသတင်းတောက်တွေစီစဉ်ပေးမယ်လို့အာဏာပိုင်တွေရဲ့ခွင့်ပြုချက်မရလို့မန္တလေးမြို့ကသတင်းတောက်တွေကပြောပါရခင်ဗျာ။အမေရိကန်နိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံလွတ်လပ်ရေးအတွက်တဝန်လွှာပေးဖို့တဲ့နေရာမှာတော့အရင်သုံးဆွဲနေကြဘာမှဆိုတဲ့နေရာမှာမြန်မာဆိုပြီးပြောင်းလဲသုံးဆွဲထားပေမဲ့လို့ဒါဟာမြန်မာနဲ့ပတ်သက်လို့အမေရိကန်မူဝါဒပိုင်းမှာပြောင်းလဲလာတဲ့အခြေအနေမဟုတ်တဲ့အကြောင်းနိုင်ငံသားရေးဌာနပြောခွင့်ရသူကတနင်္လာနေ့ကရှင်းလင်းခဲ့ပါတယ်။Refer to the country as Burma, but as you are aware, I think, in certain settings, U.S. government officials refer to the country as Myanmar as a diplomatic courtesy. I think. 66 years later, a card from the American President Obama and American President Zuya Goza, American Foreign Minister John Kerry, people at the one side, ma, Myanmar Nengen go English lo Myanmar lo Tong Tong Thara ne patat lo Myanmar ne patat lo American ye muara piang le twa da la so ra go Nengen ja ye thana ye pouman tadin sa shin le mwe ma tadin naw de ga me myan khe ba de American ပြည်ထောင်စုအနေနဲ့ကမြန်မာနိုင်ငံကိုတောက်လျှောက်ပဲဘာမှလို့ရည်ညွှန်းသုံးခဲ့တာပါနိုင်ငံတကာအစည်းအဝေးတွေမှာမြန်မာအစိုးရကိုယ်စားလှယ်တွေဘက်ကနေပြီးတော့အတန်တန်ကန့်ကွက်နေတဲ့ကြားကပဲဘာမှဆိုတဲ့အသုံးနှုန်းကိုပဲရည်ရွယ်သုံးနှုန်းခဲ့ပါတယ်အခုလိုထူးခြားအခါတမယာမျိုးတွေမှာတန်ကင်းတမန်ခင်းတွေအရာသုံးနှုန်းမှုသာဖြစ်ပြီးတော့အမေရိကန်ရဲ့မူဝါဒဆိုင်ရာအပြောင်းလဲမဟုတ်ပါဘူးလို့နိုင်ငံသားရဲ့ဌာနရဲ့ပြောခွင့်ရသူမရီဟော့ဖ်ကပြန်လည်ဖြည့်ရှင်းပြောဆိုသွားပါတယ်ရှင်